ခွဲလေးကအရင်ကျွန်တော်တို့ဆိုရင်ဒါဒီဘူတန်ဘက်မှာဆိုရင်ဒါကျွန်တော်တို့ဆရာလို့ပြောလို့ရအောင်ကျေးဇူးညမ်းရှိပါ Electro Dance Music ပေါ့အဲ့ဒါအဲ့မနေ့တိုင်းမှာတို့ရှင်ဆဆွဲရာမင်းတော့ငေးသွားအောင်မင်းချော်လေးတွေပေါ်ပါလားလို့ချက်ပင်မတွေလှူရှားတော့လေတို့ဒီဒီကာလနဲ့ကုန်ကြရငွေတွေကအလုံးကတော့အခွေတစ်ခွေထုတ်ရင်ကျွန်တော်မျက်ဖို့ကမစင်စားပါနဲ့ YouTube ကနေပါအကုန်ပါဆိုကျွန်တော်ကကျွန်တော်တချင်ရဲ့ပေါက်မြောက်မှုနေပဲဆိုင်တော့ကျွန်တော်တချင်ကတော့အဲ့လောက်တိတ်မပေါက်ပါဟုတ်ဟို income ဆိုရတဲ့ပေါ့နော်ဟိုတောင်းကနန်းပေါ့တောင်းကနန်းလောက်ပဲရှိမှာဟိုတချို့ပွားပြပြတိလိုက်တယ်တရားဘိုးငါးဘုတ်ဆိုရဲလူရင်ပြောပြောကြပေါ့နော်ပြောပြရအာမင်းချက်တရားဘိုးငါးဘုတ်ပါဆိုရဲအဲ့ထက်တော့ကျွန်တော်မပါဆိုရအာမခံကျွန်တော်ကပေါက်ချင်းမပေါက်ချင်းတဲ့ကျွန်တော်တို့အမှုပညာကိုကျွန်တော်ခံယူတာဒါပါပဲဆိုတော့ကျွန်တော် quality အဖြစ်နဲ့ကျွန်တော်ချပြဒီလူရှင်နေမင်းချောပြူကိုအမြင်တွေ့ဘူးတဲ့အဲအဲ့လိုမပြပါဘူးဒါသူခေတုခါကိုဒါသူဒါသူမျောကြမျောဖြစ်တာလဲဒါသူ့ကိစ္စပေါ့နော်ကျွန်တော်ကတော့ခေစီကြောင်းဆိုတော့ရှိရအောင်မြမအတန်မျောဒီခေဆိုတော့လူတိုင်းတော်တော်များသိကြအောင်ကျွန်တော်ကလည်းအဲ့ခေကိုတော်တော်များဖြတ်တန်းရအောင်ပေါ့နော်အဲ့လိုအဲကျွန်တော်ကလည်းဟိုကိုရမထုတ်ချင်အထုတ်ချင်ရင်ထုတ်လို့ရပါတယ်ဒါပေမဲ့ကျွန်တော်အဲ့လိုထုတ်တာလဲကျွန်တော်အဲ့လိုဟိုအဲ့လိုရုပ်တံမှာအမြင်နဲ့တွေ့ရင်နားထောင်နဲ့ရတာပိုကြိုက်တယ်ဒါကျွန်တော်ဦးလေးကလည်းဟိုသူကအဲ့ဟာကိုပိုသဘောကျတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့အခွေမထုတ်ဘဲနဲ့ခွေထုတ်တာချေဝါအဲတက္ကသိုလ်ကျောင်းသားဘွားပါလေအဲဝါနောက်တုံးလေးကျောင်းစတဲ့တော့အဲတက္ကသိုလ်စတဲ့တဲ့အချိန်တော့ရေးထားချင်းနေရှိတယ်အဲအချိန်မှာကျွန်တော်အဲဟာအကုန်လုံးပြန်ပြီးတော့ဟိုပြန်လဲပေါ့ဟိုကောက်ကိုပေါ့နော်အဲကျွန်တော်အဲချင်းနေပြန်ဆိုးပေါ့နော်အားကြောင့်မကျွန်တော်ဒီကြားထဲမှာကိုဟဲလေးကိုပါအောင်နဲ့ကျွန်တော်ဒီဘက်တွဲမြူသွားပါနော်ဒီကတော့အဲ့ဒီတချင်းနေကျောင်းလဲဟိုဟွာထက်ပေါ့ကျွန်တော်ဒီမြန်မာတန်းဆိုးရဲ့လူကဒီကိုတန်နေပဲရောက်လာရေပေါ့နော်နောက်တစ်ခါကျတော့ကျွန်တော်ကွဲလေးရတယ်လက်တွဲခေါ်ပါနောက်ပိုင်းခွဲလေးကအရင်ကျွန်တော်တို့ဆိုရင်ဒါဒီဘူတန်ဘက်မှာဆိုရင်ဒါကျွန်တော်တို့ဆရာလို့ပဲပြောလို့ရအောင်ကျေးဇူးညမ်းရှိပါကျွန်တော်ပမာလဲဆိုတော့အဲ့မှာတကြံခွေမှာကျွန်တော်စပြီးတော့ဟိုတကြံခွေနှစ်ခွေထွက်တာအဲ့မှာပမာတစ်နှစ်ပါလဲကျွန်တော်ဟိုဒါညီလေးရဲ့မင်းနဲ့ဟိုဒီဘက်ဘူဘက်ကိုပြောင်းပါတော့အဲ့မှာ electro dance music ပေါ့အဲ့ဒါအဲ့မနေ့တိုင်းမှာတို့ရှင်စဆိုရယ်နောက်ဒုတိယခါကျတော့ခေါင်းမှုလို့ပါအတူကြီးရဲ့ချင်းပေါ့နော်အဲ့ဒါချင်းဆိုရယ်နောက်ပုတ်အဲ့ဒါအဲ့ဒါကျွန်တော်အဲ့အနေနဲ့စလိုက်တာမှာကျွန်တော်တောက်လျှောက်ကျွန်တော်ရဲ့တချင်တွေလည်းကိုကျွန်တော် music video တွေထုတ်တယ် single ပေါ့နော် single ကျွန်တော်ဟိုသုံးလေးလတစ်ခါပုံမယ်ရအောင်ထုတ်တယ်ပို့ပြီးတော့ပို့လို့ပါဆိုကျွန်တော်အသက်ဆိုတာငယ်တော့မဟုတ်တော့လေကျွန်တော်ပို့ကိုကြည့်လာမှာဆိုတော့ကျွန်တော်ငယ်ရွယ်တဲ့အကျွယ်ငယ်ကုန်ရှိတုံးပေါ့နော်ဒီမှာတော့အသက်ကကြီးကြီးနေအောင်ကျွန်တော်မှအဲ35ကျော်လာပြီဆိုတော့အဲ့ဘာလဲပြောကျွန်တော်40မပြည့်ခင်တော့ကျွန်တော်အကောင်းဆုံးဒီဘက်ခက်တဲ့ချင်းတွေပေါ့ကျွန်တော်စုနိုင်မှာကျွန်တော်အဲ့ရွယ်နေကျွန်တော်လက်ရှိရွယ်နေလိုက်မဲ့ချင်းတွေကျွန်တော်စုချင်းပါသေးရပေါ့အာဒီကာလနဲ့ကုန်ကြရငွေတွေကအားလုံးကတော့အခွေတခွေထုတ်ရင်ကျွန်တော်မျက်ဖို့ကမစင်စားပါနဲ့ဘယ်တော့မှမျက်တယ်ဆိုတော့မရှိပါဘူးဒီဘက်ခက်မှာ digital copyright တွေပေါ်လာရတဲ့အတွက်တခုတော့ရှိရကျွန်တော်တို့ဒီဘက်ဟို digital copyright ကနေပြီးအားလုံး streaming နေပေါ့နော်ခုမှပေးသက်ကို supporting ပေးရ streaming နေဆိုရင် YouTube ပေါ့ YouTube ကနေနားထောင်ပေးရင်တော့ကျွန်တော်တို့ပတ်စံပြန်ရပါပေါ့နော်ခုမှဟိုကျွန်တော်မတေးဆရာကြီးတရားပြောထားလို့ပါတခုရှိရကျွန်တော်ဒီမှာတလားကိုသူအရင်ဆိုရင်ဟာမရဘူးအခု digital copyright တွေကြောင့်သူပတ်စံရလာပြီပေါ့နော်အဲ့လိုသဘောပါတင်ကနန်းလို့ပေါ့တင်ကနန်းကိုစေကနန်းနှိပါရလာပြီပေါ့အဲ့လိုမျိုးဆိုတော့ဒီဘက်ခက်အမှုပညာရှင်တွေအတွက်ကအခုကကျွန်တော်အားကိုးပါတော့ဒီ YouTube ပေါ့ YouTube တို့ online streaming တွေ Spotify တို့နောက်ပြီးအခုဆိုရင် Melo လို့ရှိလာ Flash လို့ရှိလာပေါ့အဲ့ဒါနဲ့နားထောင်ကြပါအဲ့နားထောင်တော့ကျွန်တော်တို့ဒီအမှုပညာတွေအတွက်ကဒါဟို income တစ်ခုပေါ့နော်ပြန်ရပါပေါ့ဟိုတော့ရှင်းနေပေါ့လို့လဲဆိုတော့အနည်းဆုံးတေးကအနည်းဆုံးဗျာတေးကမပါဘူးထားကျွန်တော် TY လို့ပါတယ်အနည်းဆုံးက10သိန်းကတချင်းတစ်ပုတ်ဖြစ်ဖို့အတွက်ဒါရှင်းရတာပေါ့နော်10သိန်းကဒါအောက်ထက်ပါအဲ့ထက်တပူပါအများကြီးရှိပါနားထောင်ရပြည်သက်ကလာ၃မိနစ်ပေါ့ကျွန်တော်တို့အတွက်ကစူးစားအထောက်ရတာတအားငွေကြီးရရောစိတ်ခံစားချက်ရအများကြီးပေါ့နော်ဆက်ထုတ်ရပါပေါ့ကျွန်တော်တချင်းကနေပါနေတော့ကျွန်တော်ချင်းကတော့ဟို income ဆိုရတဲ့ပေါ့နော်ဟိုတောင်းကနန်းပေါ့တောင်းကနန်းလောက်ပဲရှိမှာ။ဘာကြောင့်ကျွန်တော်ချင်းကအဲ့လောက်ပေါက်တယ်တည်းမှာလည်းမပါဘူး။ဟိုတန်ကနန်းလောက်ဂျူးလောက်တော့မှာပဲကျွန်တော်တို့ကဒီဘက်ကဟိုယာကနန်းဒေါ်လာနဲ့တွဲပေါ့နော်။အဲ့လိုယာကနန်းလောက်ထောင်ကနန်းလောက်အဲ့လောက်ပဲရမှာဆိုတော့ YouTube ကနေပါအခုဘာကြောင့်ကျွန်တော်ချင်းရဲ့ပေါက်မြောက်မှုနေပဲဆိုင်တော့ကျွန်တော်ချင်းကတော့အဲ့လောက်တိတ်မပေါက်ပါဘူး။အာကိုကိုကတော့ကျွန်တော်ကတော့အဓိကဟိုပို့ပြီးတော့ဒိုးနဲ့ပို့ပူစူးစားဖို့လိုပါပေါ့နော်ကိုပေးလိုက်တဲ့တချင်တိုင်းတချင်တိုင်းကအ ਨੇ ဆုံးတော့ quality ပြည့်နေရမယ်ဟိုခိုးရဆိုတာမရှိဘူးပေါ့နော်ဥပမာဟိုတချင်ပွားပြပြတိလိုက်တယ်တရားဘိုးငါးဘုတ်ဆိုရဲလူရင်ပြောပြောကြပေါ့နော်ပြောပြရအာမင်းချက်တရားဘိုးငါးဘုတ်ပါဆိုရဲအဲ့ထက်တော့ကျွန်တော်မပါဆိုရဲအာမခံတယ်အဲ့တော့ကျွန်တော်
ဟိုဟိုကောင်းကောင်းသုံးတယ်ဒီအပေါ်မှာကျွန်တော်အဓိကဟို quality ပေါ့ကျွန်တော် quality တန်ဖိုးထားတယ်ကျွန်တော်တို့ပြီးရောဟာကြာတချင်းဆိုတော့ကြံခဲ့မှာလေအဲ့တော့အဲ့ဟင်ကြရင်ဟင်းအရင်တော့အရင်တော့ပေါ့ပြပြကြီးတီးထားတာပဲပေါ့ပြဆိုထားတာပဲဆိုတော့ကျွန်တော်အဲ့လိုဖြစ်မခံအဲ့တော့ကျွန်တော်ကပေါက်ချင်းမပေါက်ချင်းထက်ကျွန်တော်တို့အမှုပညာကိုကျွန်တော်ခံယူကြတာဒါပါပဲဆိုတော့ကျွန်တော် quality အဖြစ်နဲ့ကျွန်တော်ကချပြတယ်ဟုတ်အဲ့ပေါ့တရားဝန်ငါ့ဘုတ်တော့မပေါအောင်တော့ကျွန်တော်ချိုးတိုင်းတရားဝန်ငါ့ဘုတ်တွေမလုပ်ပါနဲ့ဗျာအရင်တရားဝန်ငါ့ဘုတ်တွေကဒီဘက်ခင်မှာမလုပ်တော့မလုပ်တင်တော့ပါအဲ့တော့ကျွန်တော်ထွက်လိုက်ရင်လည်း quality ပေါ့ quality ကောင်းနေရမှာဗျာချင်းရတော့ကျွန်တော် value ဆိုပြရင်လုံးဝပြန်ထုတ်လို့မရတော့အဲ့ဒီအတိုင်းတစ်သက်လုံးဝင်နေမှာအဲ့တော့ကိုများချင်းချင်းတပုတ်ပုတ်နေများတပုတ်မှာပောက်သွားခဲ့ဒီရှိတော့ခုနောက်ကျောင်းနေပြန်လှည့်မှာပဲအင်းဒါရင်ကဘလို့ဆိုထားဟာလို့ဆုတ်ပြတ်လိုက်တာအာကျွန်တော်အရင်ချက်တယ်အဲ့တော့ဘတော်မှအဖြစ်မခံအာရှိရပေါ့ကျွန်တော်ဒီမှာတိတာပါကျွန်တော်ဒီမှာတခါရေပေါ်ပဲပဲကျွန်တော်လူကိုဖျော်ဖြေမှုပေးလာကျွန်တော်ခင်နဲ့တဆိုင်နဲ့ဟိုဗာလဲစကလုံးနေခင်နဲ့တဆိုင်နဲ့စကလုံးနေအဲ့လိုဗျာအရင်တချင်းကိုတချင်းနဲ့ကျွန်တော် standard quality ပေါ့တချင်းမှာ standard quality ဆိုရှိရไอ้เซนเน่ควอลิตี้မရောက်တဲ့ချင်းနေအများကြီးရှိရပါတော့เนาะအဲ့ဒါရကျွန်တော်ကတော့အဲ့ထဲကိုသူများကြီးလုတာသူ့ကိစ္စကျွန်တော်ကတော့အဲ့ဟာကိုဘယ်တော့မှမလုပ်ဘူးဒါဆိုကျွန်တော်ခံယူထားဂီတာကျွန်တော် quality ပဲကျွန်တော် quality တမားဆိုတော့ quantity ကိုဥသာမပေးဘူးသူကြတော့ဟိုဗါလဲတသိန်းနည်းလောက်နဲ့ကုန်သွားတာပြီးပြီးတော့ဒါအဲ့လိုရှိရပါတော့အဲ့လိုမျိုးဆိုကျွန်တော်တီးရင်ပဲဖြစ်ဆိုရင်ပဲဖြစ်ကျွန်တော်ဘယ်တော့မှတော့ပေါ့ပြပြမလုပ်ဘူးဟုတ်